မင်္ဂလာပါကျမတို့အမ်ပါကေနောက်ဆုံးရသတင်းဝင်ကချင်းစီစဉ်ကိုလာရောက်နာဆင်ပြတဲ့အတွက်ကျေးဇူးတင်ပါရစေ။ကျမကတော့ဂျင်းပါဒီရဲ့အတွက်လာဝင်ကပေးခြင်းတဲ့အကြောင်းအရာတွေကတော့ DMPS Demoin အကြောင်းကနေပြီးတော့မှအကြောင်းသူအကြောင်းသားတွေကိုအခမ်းအနအစားဆောင်ဝင်ကပေးခြင်းအကြောင်းတကူရဲ့တန့်ရှင်းမှုပစ္စည်းများဝင်ကချင်းတဲ့ DMPS Demoin အကြောင်းမှအကြောင်းသူအကြောင်းသားတွေအတွက်အခမ်းအနအပေါင်းအချိုးချင်းဆားတဲ့အကြောင်းအရာများကိုလာဝင်ကပေးချင်ပါရစေ။ တမိုင်းပပ်ဘလစ်စကူးဒါမှမဟုတ်ရွှေရှင် DMPS အကျောင်းကနေပြီးတော့မှအကျောင်းသူကျောင်းသားတွေအတွက်အစအစာများကိုအခမဲ့ဝေငှပေးနေပါဗျ။ကျောင်းသူလူကိုယ်တိုင်တက်ရောက်တဲ့ကလေးတွေအတွက်အကျောင်းကဝေငှပေးတဲ့အစာစာတွေကိုသူတို့စာတင်ကြပြီးချိန်မှဝေငှပေးမှာဖြစ်ပြီးအွန်လိုင်းကနေတဆင့်စာတင်ကြတဲ့ကလေးတွေအတွက်အဲ့ဒီအစာစာတွေကိုအထက်တန်းကျောင်းကဝေငှပေးတဲ့နေရာတွေမှာနိုဝင်ဘာလ6ရက်နေ့အထိတွားရောက်ယူဆောင်နိုင်ပါတယ်။ noen balase yanikani sa pyo di asa sawin ga pe chin ne patet pi raw ma achein siya rue apang le shi nai bare dmps de moin chang ga ni pi raw ma asa sa twa yu nai le achein siya atit ko shin le atit pe twa ma phit pi jama ro a ni ne le nau nau lwe di kaisan ne patet pi raw ma achet le rue pomu ti shi la khae yin le la ya atit pe twa ma phit par de dart lok ore deadline ka ha chang ko lu ko rai twa yauk sa tin cha re de mon chang ka chang ta chang tu chang ta ri ko akat me chang po chang chu pyu lop pe ni ba de di bus ka si de chaimar yauk tai mas tet ya ma phit par de tin ko rai mas mishi bu so lo shin bus ka maung tu ka tin ko mas de khu pe ma phit par de တဲ့အနေနဲ့ Dutch Bus ကစီးဖို့လိုအပ်တဲ့ဆလို့ရှင်တင်ချောင်းကိုဆက်တွေပြီတော့မှမိ мян ပါចောင်းကနေပြီတော့မှ dot ထည့်ใส่ပါတဲ့ဒီကတ်ခွာ ID တစ်ခုတင်ကိုပေးมาဖြစ်ပါတယ်ဒီအကြောင်း ਨੇ ပတ်သက်ပြီးအသေးစိတ်သိလိုရင်အောက်ဖော်ပြပါ website ထဲကနေသင့်ကြီးရှုလေ့လာနိုင်ပါတယ် United Healthcare ကနေပြီတော့မှတကိုယ်ရေးတန့်ရှင်မှုပစ္စည်းဖြစ်တဲ့အင်တာ39 ကောင်းချော်ရီရေချိုးဆက်ပြများကိုအခမဲ့ဝေငှပေးပါရယ်ဝေငှပေးတဲ့အချိန်နဲ့နေရာကိုတိရှိလို့ရတယ်ဆိုလို့ရှင်အင်ပါတ် Facebook စာမျက်နှာပေါ်မှာတွဲရောက်ကြည့်ရှုနိုင်ပါရယ်ဒီရဲ့အတွက်တင်ကတော့ဒီမြပါဒီတင်အစီအစဉ်ဟာတင်အတွက်တုံးဝင်နေလို့ဆိုလို့ရှင်ကျမတို့ရဲ့ YouTube channel ကို subscribe လုပ်ပေးပြီးတော့မှသင်ငယ်ချင်းနဲ့မိသားစုတွေကိုလည်း share ပေးပါလာရောက်နှဆိုင်ပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ကောင်းလို့ညပါ